ရွှေလီမြို့ကိုလော်တောင်းချထားတော့လေတရုတ်မြန်မာကုန်သွယ်ရေးလမ်းကြောင်းအပေါ်ထိခိုက်မှုမရှိဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ရွှေလီမြို့တွင်ကိုဗစ်-19ပိုးသွင်းလူနာတွေခက်စိတ်စိတ်တွေ့ရှိလာတာကြောင့်ဖြီးကနေစက်တင်ဘာလ16ရက်နေ့ကစပြီးရွှေလီတမြို့လုံးရှိရက်ွက်တွေနဲ့လမ်းတွေကိုလမ်းမဲ့စက်တင်ဘာလ22ရက်နေ့ထိ9ရက်သာရောဂါပြန့်ပွားမှုထိန်းချုပ်ဖို့အတွက်လော်ဒေါင်းချလိုက်တာပဲဖြစ်ပါတယ်။အဲ့ဒီလိုချလိုက်တဲ့အတွက်တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးကိုထိခိုက်မှာမဟုတ်ပါဘူး။ဘာလို့လဲဆိုတော့
ဦးမင်းသိန်းက YMG ကိုခုလိုပြောပါတယ်လောတော့၅ရက်ချလိုက်တယ်ချူဒီတပြင်းလုံးအရင်တော့တော့ချူဒီမှာသူရခွင့်နဲ့သူပဲချတယ်သူနားနဲ့သူပဲဆိုလောတော့ချတယ်ပို့တယ်လူလားဟာကိုချူဒီမှာပို့တယ်လူလားနည်းနည်းလေးပို့များလာလဲအတွဲသူတို့ကချူဒီတမျိုးလုံးကိုလောတော့၅ရက်ချလိုက်တယ်ဒီလိုလောတော့၅ရက်ချတာလည်းပို့တယ်လူလားတွေနည်းနည်းများလာတယ်တော့ချူဒီမျိုးလောတော့ချဖို့ဖြစ်တယ်ဒီလိုချူဒီမျိုးလောတော့ချတဲ့ချင်းအဖြစ်ဒီလိုဒီမှာလက်ကဘုံတကြီးကိုလုံးဝမသိကြတော့ဘူးဘာလို့လဲဆိုတော့အဲအဲ့ဒီညမှာနေစားဖြစ်ဖြစ်တဲ့ကျန်းချောက်ကိစ္စကရှင်ဒီမျိုးနဲ့ခုနမှလောက်ဝေးတယ်။အဲ့ဒီကျန်းချောက်ကိစ္စကားတွေဝင်တယ်ရှင်ဒီမျိုးဖြတ်ပြရမလို့။နော်ရှင်ဒီမျိုးဖြတ်ပြရမလို့ရှင်ဒီမျိုးဒီရမယ်သွားတာ။ဒါကြောင့်ဒီညမှာနေစားဒိတ်ပေါက်တစ်ခုဖြစ်တဲ့ကျန်းချောက်ကိစ္စကိုဖွင့်နေထားတာလေ။ဒီခေတ်မှာဖွင့်နေထားတယ်။ကားတွေအဝတ်ထွက်ကလည်းဒီခေတ်တိုင်းပဲဝင်လာထွက်လာပြီးရှိတာလေ။ဒါကိုဆိုရင်လမ်းကြောင်းကလည်းဒီခေတ်တိုင်းပဲပုံမှန်ပဲသွားလာနေတာသိရှိရပါမယ်။ဒါကြောင့်ရှင်ဒီမျိုးမှာလောကောင်းချပြီးမယ်။တူရုပ်ပြမှာငါးကပ်ကုန်တယ်ရို့တော့လုံးဝမထိကြတယ်လေကျခင်တိုင်းလဲပုံမှန်တိုင်းလဲသွားနေတယ်တော့ပြောချင်ပါတယ်ဒီနော်အရှင်ကတော့ပိုးသွေးလူနာတွေ့ရှိတဲ့ရက်ွက်ကိုပဲလော်ရောင်းချတာဖြစ်ပါတယ်ဒါပေမဲ့အခုရက်ပိုင်းမှာပိုးသွေးလူနာတွေကပိုးများလာတဲ့အတွက်တစ်မျိုးလုံးအတိုင်းသာနဲ့ချမှတ်လိုက်ရတာဖြစ်တယ်လို့လည်းသူကဆိုပါတယ်အဲ့ဒီလိုချမှတ်လိုက်ပြီးမယ်နေဆက်ကုန်သွယ်ရေးလမ်းကြောင်းတွေကတော့ပုံမှန်အတိုင်းပဲလဲပတ်လျက်ရှိနေပါတယ်နေစာကုံသွဲရေးခိတ်ကနေကားတွေအဝင်ထွက်လုတဲ့အခါမှာလဲရွှေလီမျိုးပြင်ကနေပဲလုရတဲ့အတွက်ကုံသွဲရေးနေစာဂိတ်တွေကိုအရင်အတိုင်းပဲပုံမှန်ဖွင့်လှစ်ထားတယ်လို့လည်းသိရပါတယ်ရှင်။